ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ် NUG ဂျာကာလာမြို့သားညီညွတ်ရေးအစိုးရအနေနဲ့အမေရိကန်ပြည်ထောင်စုကနေဒရုန်းတွေတန်ကြပ်ကာမော်တော်ယာဉ်တွေရေဒါစောင့်ကြည့်မှုကိရိယာတွေဝယ်ယူဖို့အပါအဝင်လက်နက်မဟုတ်တဲ့အကူအညီနဲ့လူသားချင်းစာနာမှုအကူအညီတွေအတွက်စုစုပေါင်းဒေါ်လာ925သန်းတောက်ခံထားတယ်လို့သိရပါတယ်။အမေရိကန်လွှတ်တော်ကအတည်ပြုပေးခဲ့တဲ့2023ခုနှစ်အမေရိကန်အမျိုးသားကာကွယ်ရေးလုံခြုံရေးအဥပဒေ NDAA ထဲမှာဘာမအဲ့လို့လူသိများကြတဲ့မြန်မာဒီမိုကရေစီရေးအတွက်အထောက်ပံ့ပေးဖို့ပြဋ္ဌာန်းချက်တွေလည်းပါဝင်ခဲ့တာပါ။အဲ့ဒီဥပဒေထဲလက်နက်မဟုတ်တဲ့အကူအညီတွေထောက်ပံ့ပေးဖို့ဆိုပြီးအစိုးရကိုလုံခြုံရေးပေးထားတာဖြစ်ပါတယ်။ဒီအတွက်လက်နက်မဟုတ်တဲ့အကူအညီဒေါ်လာတန်း200အပါအဝင်စုစုပေါင်းအကူအညီဒေါ်လာ925သန်းကိုလာမယ့်ဗန္ဒာရီနှစ်မှာထောက်ပံ့ကူညီဖို့အမေရိကန်လွှတ်တော်ကို NUG ကတောင်းခံထားတာလို့သိရပါတယ်။ဒီအထက်အများစုကတော့တိုက်ပွဲတွေကြောင့်ပြေးလွှားနေကြရတဲ့စစ်ပြေးဒုက္ခသည် 1.5 သန်းကိုအကူအညီပေးဖို့ဖြစ်ပါတယ်။လက်နက်မဟုတ်တဲ့အကူအညီဒေါ်လာတန်း200မှာဒရုန်းတွေ၊မော်တော်ယာဉ်တွေ၊ရေဒါစောင့်ကြည့်ကိရိယာတွေအပြင်စစ်သွေးပစ္စည်းကိရိယာ၊စောက်လော်ရေးဆိုင်ရာပစ္စည်းကိရိယာနဲ့စစ်ဘက်သုံးစေဝါတွေဝယ်ယူဖို့ပါဝင်တယ်လို့သိရပါတယ်။ဆီးရီးယားနဲ့ယူကရိန်းအတွက်လက်နက်မဟုတ်တဲ့အကူအညီဖြစ်ကြီကာဝတ်စုံတွေ၊ရေဒါစနစ်တွေနဲ့စစ်သုံးမော်တော်ယာဉ်တွေကိုအမေရိကန်ကအကူအညီပေးခဲ့ပေမဲ့မြန်မာနဲ့ပတ်သက်လို့ဘာမှအပ်ကိုဘလို့အတိတ်ပဲဖွင့်ဆိုမလဲဆိုတာနိုင်ငံသားရေးဌာနမှာညှင်းခုံဆွေးနွေးနေစေဖြစ်တယ်လို့လည်းသိရပါတယ်။ဇူလိုင်23ရက်ကအမေရိကန်အရက်သားလုံခြုံရေးဒီမိုကရေစီနဲ့လူအခွင့်အရေးလက်ထောက်ဝန်ကြီးဦးဇရာစီယာဟာဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ရှေ့ခ်ဟာစီနာနဲ့တွေ့ဆုံကထပ်တိုးလူသားချင်းစာနာမှုအကူအညီဒေါ်လာ84သန်းကျော်ပံ့ပိုးကူညီမယ်လို့ကြေညာခဲ့ပါတယ်။2021ခုနှစ်ဩဂုတ်လနောက်ပိုင်းမြန်မာနိုင်ငံရှိရိုဟင်ဂျာတွေနဲ့ပဋိပက္ခဘေးသင့်ပြည်သူတွေအတွက်အမေရိကန်နိုင်ငံရဲ့ပံ့ပိုးကူညီမှုဟာဒေါ်လာ 1.1 ဘီလီယံအထိရှိလာခဲ့ပြီဖြစ်ပါတယ်။အမေရိကန်နိုင်ငံကမြန်မာနိုင်ငံရှိစစ်ဘေးရှောင်တွေ၊ရိုဟင်ဂျာတွေနဲ့ပဋိပက္ခဘေးသင့်ပြည်သူတွေအပါအဝင်ထိခိုက်လွယ်တဲ့အုပ်စုတွေအတွက်ငွေကြေးပံ့ပိုးမှုတွေဆက်လက်ပြုလုပ်မယ်လို့နိုင်ငံခြားရေးဝန်ကြီးဌာနကထုတ်ပြန်ချက်တစ်ခုအတွင်းပြောပါတယ်။မြန်မာနိုင်ငံမှာအာဏာသိမ်းစစ်ကောင်စီရဲ့အကြမ်းဖက်မှုတွေကျွလွန်တာတွေနဲ့ပတ်သက်ပြီးအမေရိကန်နိုင်ငံအနေနဲ့အလွန်အမင်းစိုးရိမ်မိတယ်လို့နိုင်ငံခြားရေးဝန်ကြီးဌာနကဆိုထားပါတယ်။တရုတ်နိုင်ငံကိုစန်တင်ပို့ရောင်းချမှုယော်နေနေတာကြောင့်နယ်စပ်ကုန်သွယ်ရေးကနေစန်တင်ပို့ရောင်းချနိုင်မှုအတွက်ယူနန်ပြည်နယ်အစိုးရနဲ့ဆွေးနွေးနေကြောင်းမြန်မာနိုင်ငံဆန်စပါအသင်းချုပ်ဥက္ကဋ္ဌကပြောပါတယ်။လောလောဆယ်မှာမူဆစ်ဆန်လက်ကားဈေးကွက်အတွင်အယောင်းဝယ်အေးနေပြီးတရုတ်မြန်မာနယ်စပ်ကတဆင့်စန်တင်ပို့မှုကလည်းရပ်တန့်နေကြောင်းမူဆစ်ခြေဆိုင်စံကုန်သည်တွေကပြောပါတယ်။ရန်ကုန်စိတ်ကန်းကနေပင်လယ်ရေကြောင်းကတဆင့်ကွမ်ကျိုးနဲ့အခြားသောတရုတ်စိတ်ကန်းတွေကိုစန်တင်ပို့မှုကတော့ရှိနေပါတယ်။ဘိုးရင်းကာလဖြစ်တဲ့ဇူလိုင်နဲ့ဩဂုတ်လတွေမှာစံစကွဲတန်ချိန် 9,000 မှ 3,000 အကြာတင်ပို့နိုင်ပြီးကြံလနဲ့ပွင့်လင်းရသည်မှာတလကိုတန်ချိန် 2,000 ခန့်တင်ပို့နိုင်ကြောင်းမြန်မာနိုင်ငံစံစပအသင်းချုပ်ဥက္ကဋ္ဌကပြောပါတယ်။ပင်လယ်ရေချောင်းကနေတင်ပို့မှုကျဆင်းသွားပေမဲ့မြန်မာရဲ့ပို့ကုန်ငွေရရှိထားပြီးယခုနှစ်မှာစံတရန်ကဗျမ်းမြအမေရိကန်ဒေါ်လာ300ကနေ400ကျော်အထိရရှိတယ်လို့၎င်းကဆိုပါတယ်။ယခုဗန္ဒာနှစ်အတွင်းပြည်ပနိုင်ငံတွေထံစံစကွဲတန်ချိန်နှစ်တန်းခန့်တင်ပို့ရောင်းချနိုင်မှုရည်မှန်းထားပြီးတစ်ဖက်မှာလည်းပြည်တွင်းစံဈေးနှုန်းမြင့်တက်နေမှုကိုဖြေရှင်းနိုင်ရေးအတွက်အဖြေရှာဖို့စဉ်းစားနေကြောင်းအသိပေးထားပါတယ်။ပင်လယ်ရေကြောင်းကုန်သွယ်မှုများမှာတရုတ်နိုင်ငံကွမ်ကျိုးဒေသနဲ့အခြားစိတ်ကမ်းများသို့စံတင်ပို့မှုမှာပုံမှန်ရှိနေပြီးဇွန်လမှဩဂုတ်လအတွင်းစံတန်ချိန်1,000ခွဲထိတင်ပို့နိုင်ပြီဖြစ်ကြောင်းပွင့်လင်းရသည့်ရောက်ရှိပါကတလလင်းစံတန်ချိန်2,000တင်ပို့နိုင်ရန်မျှော်မှန်းထားပြီးစံတန်လင်းဗျမ်းမြအမေရိကန်ဒေါ်လာ300မှ400ကျော်ထိရရှိကြောင်းသိရပါတယ်။2023-2024ဗန္ဒာနှစ်မှာပြည်ပနိုင်ငံများကိုစံနဲ့စကွဲတန်ချိန်နှစ်တန်းတင်ပို့နိုင်ရန်ရာထားပြီးပြည်တွင်းစားသုံးသူဈေးကွက်မှာလည်းစံစင်းနှုတ်မှုမြန်မာမှုမဖြစ်စေရန်အတွက်ထိန်းချုပ်ဆောင်ရွက်သွားမှာဖြစ်ကြောင်းသိရပါတယ်။လက်ရှိတရုတ်ယွမ်ငွေလဲလှယ်နှုန်းမှာမြင့်တက်လာခဲ့ပြီးတရုတ်လင်းမြန်မာကျပ်ငွေ438ကျပ်ဝန်းကျင်ထိရှိလာကြောင်းသိရပါတယ်။တရုတ်ယွမ်စင်းမြင့်တက်နေတာကြောင့်တရုတ်နိုင်ငံမှာတင်သွင်းလာတဲ့ကုန်စည်အများစုမှာဈေးနှုတ်မြင့်တက်လာကြောင်းသိရပါတယ်။မြန်မာငွေကြေးတန်ဖိုးကျနေခြင်းကြောင့်ယွမ်ဈေးသာမကထိုင်းဘတ်ဈေးအမေရိကန်ဒေါ်လာဈေးအပါအဝင်အခြားငွေလဲနှုန်းများလည်းမြင့်တက်လျက်ရှိနေကြောင်းငွေလဲကောင်တာများရဲ့နေ့စဉ်ထုတ်ပြန်ချက်များအရသိရပါတယ်။နေပြီးတော့ရန်ကုန်နဲ့မန္တလေးမြို့တို့မှာကောင်တာတွေဖွင့်ပြီးတော့ငွေစက်ကူအစ်စ်နဲ့အဟောင်းလဲလဲပေးနေတယ်လို့ဗဟုဘဏ်ကပြောပါတယ်။ပြည်သူလူထုလက်ဝဲလှည့်လည်သုံးဆွဲနေတဲ့ငွေစက်ကူများထဲမှာဟောင်းနှွမ်းဆုပ်ပြဲချွေရင်းငွေစက်ကူများရော်နေပပြမှုနေပါနေသေး၍၎င်းကောင်းမွန်တန်ရှင်းတဲ့ငွေစက်ကူများပြည်သူများလက်ဝယ်ပုံမှုရရှိစေရန်ရည်ရွယ်၍၎င်းနေပြီးတော့ရန်ကုန်နဲ့မန္တလေးမြို့များမှာကောင်တာများဖွင့်လှစ်ပြီးလက်ခံလဲလှယ်ဆောင်ရွက်ပေးနေတယ်လို့ဆိုပါတယ်။ဟောင်းနှွမ်းဆုပ်ပြဲနဲ့ချွေရင်းငွေဆက်ကူများရော်နေပပျောက်စေရန်အတွက်တန်မိုးတူငွေဆက်ကူများနဲ့ပြန်လဲလှယ်ပေးခြင်းကို2009ခုနှစ်မှစတင်က
စီမံချက်နဲ့ဆောင်ရွက်နေတာတို့လဲဆိုပါတယ်နိုင်ငံပိုင်ဗန်များနဲ့ပုဂ္ဂလိကဗန်များအနေနဲ့အများပြည်သူကိုပြန်လဲထုတ်ပေးတဲ့ငွေများထဲမှာလဲလဲတုံးဆွဲရန်မတင်တော့တဲ့ဟောင်းနှွမ်းဆုပ်ပြဲငွေဆက်ကူများပါဝင်မှုမရှိစေရန်ကောင်းမွန်တန်ရှင်းတဲ့ငွေဆက်ကူများကိုဒါပြန်လဲထုတ်ပေးရန်နဲ့ဟောင်းနှွမ်းဆုပ်ပြဲချွေးငွေဆက်ကူများကိုတမ်းမှတ်စီးမင်းစည်းကမ်းများနဲ့အညီလက်ခံလဲလဲထုတ
Darling, a shame junk. Yamanang and the one long moji nine look the abare. Agon a boom on nine, darling ha. Julian Sakone anima, down to you pinle, now a nom yaw bet. Fella by nine and Jones Bado, sellers you shine and be. Typhon mona and pito, boomu agon lan and junk. Muzlaga tobian harapibare. Yamanang and down bindy darie, yaw bindy darie Mia quen moji darie pillar and be. Chakan canyodan, you want jubo canyodan, the name I canyodan bamaro, mopum yan and look so bare. Tabian. Yama Gayudan to Shawne, Ganlon Bin Lebinoma, Tahadian, Mota Libin Jayo Nami, Lying Attendema, Lying Jinanga, Mota Libin Jazema, Jibin Mibin Liha, the Naigo, Mine Tonsema, Tonsanga, Mine Titan and John, Mosela, Tobian Jaya, Diabare. Yama Gayudan to Shawne, Ganlon Bin Lebinoma, Lying me, Shipping my Savi Candy Shin and Jongle, Tobian Jerema, Pashibare. Yama Nanga Ichini Majong, Time, Indiane. Yamanang and Utonang and Chase and Wibby Lancy Mangay, Salad Losoyan, Kakemashini Bimele, Salad Losoyan, Nilan Shapu Dama Pichong, Indria Piba Yia Wendy, S. J. Shanka got top of Yosu Libare, Gondwe Siwa, Diga Mindemu Jiwetare, India Yama Time, Donang and Wibby Lama Simangango, Janle Satin Nambo, India Baga, Akula de Cassese Tobio Labare, Lashin Yamabi Rima Pinne de Chini Rijang, Kakere Simangay to Kupidejang, India Nanga Jai Wendy, Mr. S. J. Shanka. Tainang and Bangamuma, India Nang and Darin and Twisting Mapiovare. D. Wibby Lansiman game Piasana Mugule, India Suyaga Uzabi Sayani Lu, Tugasapiovare. Lashimaro, D. Wibby Lamae, Conase Yaga no busy Nebilo, Akula Samabe, India Wibby Lamane, that you push on you when you got there when Piovare. India Baga Sambian Lara di Lamaiha, Kilumida Tonglia Shiliabi, India Nangan, Mori Mugani, Yamabigo Piaga, Tainang and Messon and Chesabu Drapiovare. DC Mangan ya, Yamabigo Piamet, Lamaima. Say ye pintan it as a kind dango, a diga piama pibi, Yamabi Rima, but how busy navy less raguro, any abaga, a diglim jotara mumshibau. So was he mangan bison to abaga? Lamine said the moo, Gonzi season moo, Bidure locha to la mumia, Jima do a pion lemia pilami pijong. A so what donang and chase them, eh? We be lancy manganha. She tongly a kilomida shibi, India, Yamane, Tainang and ja, Gondwe, Siwaye, Jamaye. He do a long amia, Pomu Gamon la where she needs on Tiabare. Wenji S. J. Shanka ha, Julena Sacharaniga, Tainangama, Jimbagate, Megan Ganga Corporation Maganism, Siwine, Bimster Nangajai, Wenjima Siwegu, Tayo Lare, Second C. Nangajai, Wenjina Twisombi, a Wibby Lama Siman Gang Kesabu, Swinuke on Tiabare. A sober a Wibby Lama Siman Gango, India Nanga, Manipura Pine, Murima, Yama Nangango Piatami, Tainang and Mesa Muti Paloma Pika. နောက်ထပ်တစ်ဆက်ကိုးကုနဲ့မှာအပီးတိဆောက်ရန်ရည်မှန်းထားခဲ့ကြောင်းသိရပါတယ်အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်ဒီကနေ့ရဲ့တင်ဆက်မှုကိုဒီလောက်နဲ့ပဲရနာပါစေ